ရန်ကုန် Street Art Festival မှာပြည်ပကပညာရှင်တွေနဲ့ပြည်တွင်းကလူငယ်တွေပူးပေါင်းပြီး Graffiti ရေးဆွဲမှုတွေဆောင်ရွက်ခဲ့တဲ့အကြောင်းကိုတော့ MCN သတင်းတောက်စမ်းမောင်အောင်ရဲ့တင်ဆက်မှုကနေမြင်တွေ့ရမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံကအနုပညာရှင်တွေနဲ့ပြင်သစ်အနုပညာရှင်တွေပူးပေါင်းပြီးရန်ကုန် Street Art Festival ပွဲတော်ကိုရန်ကုန်မြို့ပြင်သစ်ရင်ကျင်းမှုဌာနနဲ့လူစီကားရနေရာတွေမှာဒီဇင်ဘာလ1ရက်နေ့ကနေဒီဇင်ဘာလ5ရက်နေ့အထိကျင်းပခဲ့ပါတယ်။ Graffiti အကဗီဒီယိုဂီတပညာရှင်တွေစုပေါင်းပြီးဖန်တီးပြသနိုင်မှုဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်။မြန်မာလူငယ် Graffiti ပညာရှင်တွေကအများပြည်သူစီကားနေတဲ့နေရာတွေမှာသူတို့ရဲ့အနုပညာကိုလက်တွေ့ရေးဆွဲပြသခဲ့တာဖြစ်ပါတယ်။ရန်ကုန်မြို့ရဲ့နေရာတချို့တွေမှာလှပတဲ့နေရာတွေဖြစ်ဖို့အတွက် Graffiti အနုပညာနဲ့ဖော်ထုတ်ရေးသားနိုင်မှုလိုအပ်တယ်လို့ပွဲတော်တက်ရောက်လာသူတွေကပြောပါတယ်။အရင်တော့ကတော့ Street Art တို့ Graffiti တို့ကိုဒီ Vandalism တခုအနေနဲ့အများစုကသတ်မှတ်ကြတယ်ဒီအစင်လာပေါ့နော်။ဒါပေမဲ့ဒါတွေကခေတ်အခြေအနေအရလူငယ်တွေရဲ့စိတ်ကူးအရအရင်ကုန်တန်းအရတကယ်လို့အဲ့လိုပေါ်လာခဲ့တဲ့အနုပညာဖြစ်တယ်အတွက်ကြောင့်မလို့သူတို့တကယ်တမ်းကတော့သူတို့ကအနုပညာပုံစံတစ်မျိုးပဲဖြစ်တယ်လို့ဖြတ်လို့ဖြတ်စီလုပ်တဲ့ Vandalism မဟုတ်ဘူး Street Art ကိုလူတွေကဟိုသူတို့နဲ့ပုံနီးစပ်တဲ့အနုပညာတစ်ခုဖြစ်ပုံမြင်လာကြရတဲ့အတွက်ကြောင့်မလို့အခုလိုပွဲတော်တွေလုပ်ခြင်းအားဖြင့်ဆိုရင်တော့ဟိုနီးစပ်လူတွေနဲ့ပို့ပြီးတော့အနုပညာနဲ့ပို့ပြီးနီးစပ်တဲ့နီးစပ်လာမယ်လို့တော့ကြုံကြည့်ပါအခုလိုလူစီကားရနေရာတွေမှာ graffiti တွေရေးဆက်ပြီးအနုပညာကိုပြသတာဟာ graffiti အနုပညာကဖြည့်ဆည်းမှုမဟုတ်ပဲအနုပညာရှင်တွေရဲ့ဖန်တီးမှုတွေကိုလက်ခံလာဖို့ပြည်သူလူထုတွေနဲ့နှိစက်မှုတွေရှိလာဖို့ယုံကြည်တယ်လို့ graffiti ရေးဆက်သူတွေကပြောပါတယ်ဟိုအနုပညာပုံစံတစ်ခုဖွံ့ဖြိုးဖို့ဆိုတာကဗက်ပေါင်းဆောင်ကနေပြီးတော့ပံ့ပိုးမှုတွေလိုအပ်တာပဲလေဟိုအနုပညာရှင်တွေဘက်ကလည်းအားထုတ်မှုလိုအပ်တယ်လို့ပေးသက်ကဘက်ကလည်းနားလည်ပေးမှုလိုအပ်တယ်လို့ဒါတော့သဘောထားကြည့်ဖို့ဆိုတာမျိုးကလည်းအများကြီးလိုအပ်တဲ့ကိစ္စအဲ့လိုမျိုးအကုန်လုံးစုပြီးတွန်းမှအနုပညာပုံစံတစ်ခုကပို့ပြီးတော့တိုးတက်ဖွံ့ဖြိုးလာမယ်ပေါ့နော်ကျွန်တော်တို့နိုင်ငံကဟိုစလာခဲ့တဲ့အနုပညာပုံစံမဟုတ်တဲ့အတွက်ကြောင့်မို့လို့အရှိစောရောက်နေတဲ့အတိုင်းပြည်တွေကအနုပညာရှင်တွေကိုကျွန်တော်တို့ကဘာပဲဖြစ်ဖြစ်ကြည့်ရတယ်လေ့လာရတယ်အတူယူရတာပေါ့အဲ့ဒီနေရာမှာတော့ဘာဖြစ်ဖြစ်သူတို့ကတော့ပုံစံတစ်မျိုးနဲ့ကျွန်တော်တို့ကိုပံ့ပိုးမှုတော့ရှိတာပေါ့ဒီဘွဲတော်မှာပြင်သစ်နဲ့မြန်မာအနုပညာရှင်တွေရဲ့အနုပညာဆိုင်ရာအလုပ်ရုံဆွေးနွေးပွဲတွေကိုလည်းပြုလုပ်ခဲ့ပြီးစူပေါင်းဖျော်ဖြေပွဲကိုကျင်းပခဲ့ပါတယ်ရှင်